ကဲကျွန်တော်တို့ရင်ကုန်ပြောရှင်တာရဘီရင်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ရဲ့ရင်းမြောင်မြန်တလင်းပါအဲ့တော့ဒီဗီဒီယိုဖိုင်အစီအစဉ်လေးကတော့ပြန်လည်ဖြေကြားခြင်းအစီအစဉ်လေးဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့တပတ်မှာပေါ့နော်မေးထားတဲ့အကောင့်ပန်ရှင်တွေကောမန့်မှတ်ထားတာအခုမှတ်ထားတဲ့ဟာတွေကိုကျွန်တော်အခုဖြေကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကြည့်ရှုတဲ့အခုလို comment လေးတွေမှတ်ပြီးတော့မေးထားကြတဲ့တဦးတယောက်ချင်းကိုလည်းကျွန်တော်ဒီနေရာကနေကျေးဇူးတင်ပါတယ်အဲ့တော့ရှင်းပါလဲကျွန်တော်ထုံးစံတိုင်းပေါ့ဘေးရင်ဟောကနေမှာဘေးရင်မေးဖို့မျက်နှာချင်းဆိုင်ဘေးရင်ဆရာမတွေနဲ့အကြောင်းမျိုးအခက်အခဲမျိုးမျိုးရှိနေတယ်မေးဖို့ရအချိန်နေမပေးဘူးဆိုရယ်မိတ်ဆွေတွေဒီကနေမေးလို့ရအောင်ကျွန်တော်တို့စီစဉ်ထားတာဖြစ်ပါတယ်ဒီမှာတော့မေးလို့မရပါဘူးဒီဗီဒီယိုဖိုင်ကပြန်လည်ဖြည့်ကြားခြင်းဗီဒီယိုဖိုင်တည်တံ့ဖြစ်ပါတယ်အဲ့တော့မေးခွန်းနေမေးလို့ရပါပြီဆိုတဲ့ဗီဒီယိုဖိုင်ကိုလည်းအပတ်စဉ်တိုင်းကျွန်တော်တို့လမ်းညွှန်မျှဝေပေးနေသလိုပြန်လည်ဖြေကြားခြင်းကိုလည်းဒီနေရာကနေကျွန်တော်တို့မေတ္တာစီစဉ်တာနဲ့အခမဲ့လမ်းညွှန်ဖြေကြားပေးနေတာဖြစ်ပါတယ်အဲ့တော့အခုတစ်ပတ်မှလည်းကျွန်တော်တို့မေးထားတဲ့မေးခွန်းတွေဟာเนาะအကောင့်ပိုင်းရှင်တွေမေးထားကြတယ်အဲ့တော့ဒါအခုကျွန်တော်လက်ထဲလည်းရောက်ပြီဆိုတော့ကျွန်တော်တို့ပြန်လည်ဖြေကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုပြီးတော့ like and share follower တွေလုပ်ပေးကြတဲ့မိတ်ဆွေတွေအတွက်လည်းဒီနေ့ကနေကျေးဇူးတင်ပါတယ်ကျွန်တော်တို့အတွက် drone တနေရာကနေခွန်အားတွေဖြစ်စေပါတယ်အဲ့တော့အခုကျွန်တော်တို့ဒီပြန်လည်ဖြေကြားခြင်းမှာဥပဒေမှအဆုံးမေးထားတဲ့အကောင့်ပိုင်းရှင်ကတော့နော် Stella Pan ဆိုတဲ့အကောင့်ပိုင်းရှင်ဖြစ်ပါတယ်အဲသူကဗာမေးထားလဲဆိုရင်တော့စီးပွားရေးအခြေအနေသိကြပါတယ်ဆရာတဲ့အခုကျွန်တော်လမ်းညွှန်သွားမှာဖြစ်ပါတယ်ကြတာတော့Stella Pan ဆိုတဲ့အကောင့်ပိုင်းရှင်အတွက်ဖြစ်ပါတယ်အဲ့တော့ဗာလဲဆိုရင်ကျွန်တော်ဒီဗီဒီယိုဖိုင်မြန်လာနဲ့အနာဂတ်ကာလမှာဆိုရင်တော့စီးပွားရေးနဲ့ပတ်သက်လို့သတိထားရမှာဖြစ်ပါတယ်ဗာရင်သတိထားရမလဲအနောက်ရှေ့အပိတ်အဆို့တွေဂျုံရတတ်တယ်စီးပွားရေးလုပ်ငန်းအကြံစီတွေထင့်ငော့လွဲချော်တာတွေဖြစ်တတ်တယ်အဲ့တော့ဒီဗီဒီယိုဖိုင်မြန်လာနဲ့အနာဂတ်ကာလ၄လအတွင်းမှာသတိရှိဖို့လိုတယ်လုပ်ငန်းတွေချက်ထွင်တိုးချဲ့ဖို့အလုံးနဲ့ပတ်သက်ပြီးတော့ဟလာစုံစုံစားစားလုပ်ဖို့ဆိုရဟာမျိုးတွေကိုရှောင်ရမှာဖြစ်ပါတယ်ခိတ္တငြိမ်နေပြီပါတို့မဟုတ်လက်ရှိကိုလုပ်နေတဲ့အလုပ်ကိုပဲမပြတ်စည်းသွားအောင်ထိန်းသိမ်းစောင့်ရှောက်ထားပါเนาะတင်းခံထားပါလို့ကျွန်တော်တို့ဒီနေရာကနေလမ်းညွှန်လိုက်ပါတယ်အဲ့တော့နောက်ကောင်းမရှင်တယောက်ကတော့ခင်ဇူလိုင်မိုးတဲ့ငွေကြေးကန်ကောင်းအောင်ဘယ်လိုအဆောင်တွေစောင့်ရပါမလဲဆရာရှင်တဲ့အဲ့တော့ဗာလေးစောင့်ရမလဲခရမ်းရောင်เนาะခရမ်းရောင်အိတ်ကလေးတစ်လုံးလိုပါတယ်ဖဲသားနဲ့ချုပ်လို့ရတယ်၊ဂရီပါသားနဲ့ချုပ်လို့ရတယ်၊လက်တဝါးစာအိတ်ကလေးတစ်လုံးလိုပါတယ်။ဥမာပေါ့ဖုံးထဲတဲ့အိတ်လိုဟာမျိုးလေးပေါ့နော်။အဲ့ဒါလေးကိုဆက်ချုပ်ဆိုင်မှာသူကချုပ်မယ်။ချုပ်ပြင်မလုပ်မလဲ။အဲ့ဒီထဲမှာပတ်စံ9000နဲ့အတစ်တရွက်နဲ့ဖာလာစီလေး4-5စီလောက်နော်။ကွင်းရဆိုင်တွေမှာနော်ကွင်းစားစီရောင်းတဲ့ဆိုင်တွေမှာရောင်းပါတယ်။ဖာလာစီလေး4-5စီလောက်ထည့်ထားမယ်။အတိအကျဆိုရင်9စီဆိုရင်ပိုကောင်းတယ်။နော်9000တန်လေးတရွက်နဲ့နော်အဲ့ဒီဆွမ်းနာကခရမ်းရောင်အိတ်ကလေးထဲမှာပေါ့နော်ထည့်ပြီးတော့စောင့်ထားမယ်ဆိုရင်နော်စောင့်ထားမယ်ညအိမ်လည်းဘလို့ထားအိမ်မလဲကိုယ်နဲ့မကွာထားအိမ်မယ်ခေါင်းရင်းမှာခေါင်းအောက်ထဲမှာထည့်ပြီးအိမ်မယ်နော်အမနက်တစ်ချိန်ညတစ်ချိန်ဒီအိတ်ကလေးကိုကိုယ်ကတလေးတစားလေးနဲ့ပေါ့နော်ကိုယ့်ရဲ့ချစ်သူကိုနမ်းရှုံတယ်လို့နမ်းပေးမယ်ပေါ့အဲဒီလိုမျိုးလေးကျွန်တော်တို့လှုပ်ရမှာဖြစ်ပါတယ်အဲဒီလိုများအဲလှုပ်ထားမယ်စောင့်ထားမယ်ဆိုလို့ရှိရင်တော့ငွေကြေးနဲ့ပတ်သက်ရင်တိတိတာတာ3လအတွင်းကံကောင်းစီပါတယ်အကျိုးရှိပါစေတယ်အဲ့တော့တချို့တွေကံရှိတဲ့လူတွေအနေနဲ့ဆိုတလအတွင်းကိုထူးခြားသိတာပါတယ်ကံကောင်းပါလေဗျကဲနောက်ကောင်းမှရှင်တူကတော့ကျွန်တော်တို့ဝင်းထုံးနဲ့ကျမ်းမာရေးအခြေအနေသိကြပါတယ်ဆရာတဲ့အဲ့တော့ဝင်းထုံးဆိုတဲ့အကောင့်ပိုင်းရှင်ကိုအခုတပံကျွန်တော်တို့လမ်းညွှန်ပေးသွားမှာဖြစ်ပါတယ်အဲ့တော့နေပူတွေအရန်ပြင်းတဲ့အတွက်အားလုံးကြားမရ give site စီကြပါတယ်ကြားမရ give site ကြပါအဲ့တော့ DVD ဗန်မြန်လာတဲ့အနာဂတ်ကာလမှာပေါ့နော်အနာဂတ်ကာလမှာတိတိတာတာကြားမရနဲ့ပတ်သက်လို့ပြန်ကောင်းလာမှာဖြစ်ပါတယ်အဲ့တော့အဲ့ရတဲ့လဲနေတဲ့စေကူသားမှုခံယူနေရတဲ့ဆိုရင်တော့ DVD ဗန်မြန်လာတဲ့အနာဂတ်ကာလမှာတိတိတာတာကြားမရနဲ့ပတ်သက်ပြီးပြန်လဲကောင်းမွန်လာတာကိုတွေ့ရှိရပါလိမ့်မယ်အဲ့အတွက်လှုပ်ဆရာတစ်ခုလည်းရှိပါတယ်အဲ့ဒါဘာလို့မလဲမိမိယုံကြည်ကိုးကွယ်ရာဖရာရှင်ကိုရေနွေးချမ်းလက်ဖက်ချောက်ထည့်ထားတဲ့ရေနွေးချမ်းတစ်ခွက်နဲ့ပင့်ရေခဲရေအေးတဲ့အေးဆက်တဲ့ရေခဲရေတစ်ခွက်ကိုမနက်တစ်ချိန်ညတစ်ချိန်
干嘛去吧的。哎呦这块地那么叫看他的云里江这块地一个人哎那块哦陪他先干嘛。我那个那块的钱干嘛你要那块的卡他干嘛的钱。哎呦你干嘛干了不做嘛去吧的。但是老他们说滴滴答答不逼着出给他怎么也变高了了。对呀吧里面。အဲ့တော့နောက်ကောင်းမှရင်တကူကတော့ဒဇင်ထူးတဲ့ထီပေါကင်းရှိမရှိသိကျင်ပါတယ်စနေသားတိုက်ဖွားပါအသက်58နှစ်ပါအဲ့တော့ကျွန်တော်တို့ဒဇင်ထူးဆိုတဲ့အကောင့်ပိုင်ရှင်ရဲ့ရာဂကံကြမှာထီပေါကင်းအခြေအနေကိုလမ်းညွှန်သွားမှာဖြစ်ပါတယ်ကဲဟုတ်ပါပြီဗျာထီပေါကင်းကတော့ကျွန်တော်တို့ဒီဗီဒီယိုပဲမြင်လာတဲ့အနာဂတ်ကာလမှာ50ရာခိုင်နှုန်း60ရာခိုင်နှုန်းအထိထီပေါက်ကံထီပေါကင်းရှိပါတယ်အဲ့တော့ထီပေါက်နိုင်ပါတယ်အဲ့တော့ထီယာစုကြီးစုသေးဒါမျိုးပဲကွာပါတယ်ဘယ်နိုင်ငံကထီမစူးကျွန်တော်တို့ထိုးလို့ရပါတယ်အဲ့တော့ထီပေါကင်းရှိတယ်ထီထိုးတင်ပါတယ်နော်အဲ့တော့အတားလေးကိုကျွန်တော်တို့လမ်းညွှန်လိုက်ပါတယ်အဲ့တော့ထီကံရှိနေတာဖြစ်တဲ့အတွက်ကြောင့်ထီထိုးပါလို့တိုက်တွန်းလိုက်ပါတယ်ကဲနောက်ကောင်းပါရှင်တို့ကတော့မင်းကိုကိုတဲ့ကျမကြီးစီဝါကြီးအခြေအနေလေးသိကြပါရဲတဲ့အဲ့တော့ကျွန်တော်တို့ဒါလေးကိုလမ်းညွှန်လိုက်မှာဖြစ်ပါတယ်နော်ကျမကြီးစီဝါကြီးအခြေအနေလေးပါမင်းကိုကိုဆိုတဲ့အကောင့်မှရှင်အတွက်ယခုကျွန်တော်တို့လမ်းညွှန်သွားမှာဖြစ်ပါတယ်ကဲတော့ဗာလဲဆိုလို့ရှင်တော့ကျမကြီးနဲ့ပတ်သက်လို့အနှဲငယ်ညံ့တယ်စိုးရင်လောက်တဲ့အသေးအံအခြေအနေတွေမှာမပါဘူးနော်စီဝါရေးစီဝါရေးနဲ့ပတ်သက်လို့အနာဂတ်ကာလမှာကိုကြီးထောက်ပံ့မှုတွေနော်ပံ့ပိုးမှုတွေနဲ့စီဝါရေးဟာပြန်လည်ကောင်းမွန်လာမှာဖြစ်ပါတယ်အဲ့တော့စီဝါရေးမကောင်းဆိုရင်တော့အကူကြီးတွေထောက်ပံ့တွေပံ့ပိုးမှုတွေနဲ့လက်ရှိအခြေအနေထက်အနာဂတ်ကာလမှာပိုကောင်းလာမယ်တိုးတက်မှုတွေပြလာမှာဖြစ်ပါတယ်ဒါမင်းကိုကိုယ်စဲအကောင့်မှန်ရှင်အတော့ပါကျွန်တော်အကောင့်မှန်ရှင်ကတော့တတ်နိုင်ထုံးနဲ့နော်တတ်နိုင်ထုံးဆိုတဲ့အကောင့်မှန်ရှင်ကတော့စီဝါရေးအခြေအနေလေးသိကျင်ပါတယ်တဲ့အဲ့တော့စီဝါရေးအခြေအနေလေးသိကျင်နေတဲ့တတ်နိုင်ထွန်းဆိုတဲ့အကောင့်မှန်ရှင်လမ်းညွှန်ပေးသွားမှာပါကဲဟုတ်ပါပြီအဲ့တော့ဒီဗီဒီယိုမှာမြင်လာတဲ့အနာဂတ်ကာလမှာဆိုရင်တော့တိတိတတာစီဝါရေးနဲ့ပတ်သက်ပြီးတိုးတက်မှုလေးတွေပြလာမှာဖြစ်ပါတယ်အဲ့တော့ဟိုတာမန်တော့မဟုတ်ဘူးပေါ့နော်တာမန်ပုံမှန်အခြေအနေထက်စီဝါရေးငွေကြေးအခြေအနေလေးတွေကနည်းနည်းလေးရှစ်တူပြီးတိုးတက်မှုလေးတွေပြလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဝုန်းကနေတိုင်းကနေမချမ်းသာရင်တော့မှတာမန်ပုံမှန်ထက်နည်းနည်းလေးပို့ပြီးတော့စီးပွားရေးငွေကြေးဟာတိုးတက်မှုလေးတွေပြလာမှာဖြစ်ပါတယ်အဲနောက်ကောင်းမှရှင်တို့ကတော့ဇော်မင်းဆိုတဲ့အကောင့်မှရှင်ပြောပါတယ်ထီပေါကင်းရှိမရှိသိကျင်ပါတယ်ခမားတဲ့အဲ့တော့ထီပေါကင်းရှိမရှိသိကျင်နေတဲ့ဇော်မင်းဆိုတဲ့အကောင့်မှရှင်ကိုကျွန်တော်တို့လမ်းညွှန်ပေးသွားမှာဖြစ်ပါတယ်ကထာကတော့ကျွန်တော်တို့ထီပေါကင်းရှိမရှိသိကျင်နေတဲ့ဇော်မင်းဆိုတဲ့အကောင့်မှရှင်တော့ပါအဲ့တော့ဒီဗီဒီယိုမှာမြင်လာတဲ့အနာဂတ်ကာလမှာကျွန်တော်တို့စိတ်မကောင်းစွာပြောရရင်တော့ထီပေါကင်းအခြေအနေကံမရှိသေးပါဘူးကံအနှဲငယ်လိုအပ်နေပါသေးတယ်ကံနေသေးပါတယ်နော်အဲ့တော့ဒီတော့မကကောင်းမှုကုသိုလ်အလူတန်းလေးတွေကိုပြုလုပ်စေချင်ပါတယ်ဗျနော်ကဲနောက်ကောင်းမှရှင်တို့ကတော့နေနေထွန်းနဲ့အခြေရေးအခြေအနေသိကျင်ပါတယ်ဆရာတဲ့ကဲအဲ့တော့ဒီတစ်ခါလှည့်ကြတဲ့နေနေထွန်းဆိုတဲ့အကောင့်ပိုင်ရှင်ကိုကျွန်တော်လမ်းညွှန်ပေးသွားမှာဖြစ်ပါတယ်အဲ့တော့နေပြင်းတယ်နော်အဲ့တော့ရေမမြတော့ပါကျမကြီးဖရနာတာမဖြစ်အောင်ဒီဥဆိုင်ကြပါကဲဒါကတော့ကျွန်တော်နေနေထွန်းဆိုတဲ့အကောင့်ပိုင်ရှင်အတွက်ပါအခြေအခြေနေသိကျင်တဲ့နေနေထွန်းအတွက်ပါအဲ့တော့ဒီဗီဒီယိုမှာမြင်လာတဲ့အနာဂတ်ကာလမှာအခြေရေးကိစ္စတွေဟာအစမပြေပြဿနာတက်နေတဲ့စိတ်ညစ်နေရတဲ့စိတ်လူမကြဖြစ်နေတဲ့ဆိုရင်တော့အနာဂတ်ကာလမှာဒီဗီဒီယိုမှာမြင်လာတဲ့အခြေရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဟာလာပျော်ရွှင်ရမယ်အစဉ်ပြေမယ်ဟာလာအစမပြေတာတွေကနေကြော်လွားလွတ်မြောက်နိုင်မယ်စိတ်ကြည်နှံ့မှုတွေရလာမယ်ဆိုတာကိုပြနေတဲ့နမိတ်ဖြစ်ပါတယ်အဲ့
Aro chi ina patang kangkang ne lu ni chuk. Kangkang lam ne lu piwa ma piwa de. Ke nao akang ban shin to uwa ro yugi de a lout tip piang bu a simpi nai ma la ti ji ma re siya de. Ke ra ka ro jano ru yugi su de akang ban shin dwa ba. No a lout tip piang bu a simpi nai ma la mi ra de yugi ba. Aduh, Yuki saya kau macam ni, TV depan mana? Naga kala lila doh tu ema, alu jauh bu malu bahne, lila cuma alu bah, lagi cini maro, kita, no, yang ye tikan biro, di lama bersabi, alu bah, lila cuma, no, naga kala, no, begini lila bahimbo, no, aku lila bahimbo, sila bahimbo, inggalilu, sila bahim, inggalilu cuma, alu jauh bu si jemalu, cenderu sanabi, hujabi, lanyobi. Di video file ni, pada bila lepas jadi video file, ku, cikgu dia mesti di tahu dia macam, ayah cina leh melu, melayan yang jimi barai, alam leh, jono ru, agulu, labi lo, mejarai, la lain je followari, lobi jarai, cikgu jarai mesti di tahu dia macam ku, cikgu dia macam, alam nampi video file macam, tuh iba me, alam, nampi saya, ijaran ni apa sih?